โอเคอารมณ์ไม่เหมือนกันหรอทีนี้ก็จะมาเหวี่ยงกันนะก็จะดีฟ้องผ่องเนี่ยโหเฉิดๆบีอดงอยู่ในนี้เลยโหจะมาเหวี่ยงกันมาดาอย่างวิดีโอทุกข์มาတော့จองคอมพิวเตอร์ชิ้นๆโหเฉิดๆบีอดงอยู่ในนี้เลยโหจะมาเหวี่ยงไปบ่เนาะโอเคดีวิดีโอมาเนาะจะมาฟ้องผ่องเนี่ยเฉิดๆบีอดงอยู่ในนี้เลยโหจะมาเหวี่ยงกันมาดาจองอดงอยู่แม้ซอฟต์แวร์อ่ะတော့ดาเต็มอยู่ว่ะเว้ยบ่เนาะดีคอมพิวเตอร์มาคอมพิวเตอร์ชิ้นเฉิดๆบีอดงอยู่ในซอฟต์แวร์บ่เนาะดาแม้จองว่าดีဖုန်းအတွက်ကဖုန်းအတွက်တက်တက်ပေါ့နော်โอเคအဲ့ဆိုတော့ကျွန်တော်က Play Store တွေကနေပြီးတော့ free download လုပ်ပြီးတော့ကျွန်တော်ကအလွယ်တကူပဲအသုံးပြုလို့ရပါတယ်နော်သူမှဘာမှမလိုပါဘူးโอเคအဲ့ဆိုတော့ကျွန်တော်ဒီမှာဘယ်လိုဒေါင်းမလဲဆိုတော့ဒီဖုန်းကိုရင်ပြမယ်โอเคဒီမှာ Play Store တွေကိုသွားမယ် Play Store တွေကိုဝင်လိုက်မယ်ရောက်ပြီဆိုရင်ဒီမှာ Team Viewer ဆိုတာကျွန်တော်ဒီမှာရိုက်ထည့်ပြီးနော် Team Viewer ဆိုတာဝင်လိုက်မယ်โอเคအဲဒါကြကျွန်တော်မတူဘူးเนาะဒီမှာဒီအောက်ကဒီ software နဲ့ဒီမှာဒီအပေါ်မှာရှိနေတဲ့ software နဲ့မတူပါဘူးเนาะဒီအပေါ်မှာရှိနေတဲ့အကောင်ကကြတော့အခြား screen ကိုသူ့ထဲမှာကိုကျွန်တော်တို့က control လုပ်ယူမယ်ပေါ့เนาะအခြားဖုန်းရဲ့ screen ကိုဒီ computer ရဲ့ screen ပဲဖြစ်ဖြစ်ဖုန်းရဲ့ screen ပဲဖြစ်ဖြစ်ပေါ့เนาะအဲသူ့ထဲကိုကျွန်တော်တို့ကပေါ်အောင်လုပ်မဲ့ software ပေါ့เนาะအဒီအောက်ကအကောင်ကကြတော့သူ့ရဲ့ screen ကိုအခြားဒီ computer တွေပဲဖြစ်ဖြစ်အခြားဖုန်းတွေပဲဖြစ်ဖြစ်ကျွန်တော်တို့ပေါ်အောင်လုပ်မဲ့software ပေါ့เนาะဒီအောက်ကကြာတော့သူမတူဘူးပေါ့เนาะဒီ software ပုံလေးကိုကြည့်ပါเนาะမတူဘူးပေါ့เนาะโอเคအဲ့တော့ဒီကောင်ကကြာတော့ကျွန်တော်ဒီအပေါ်ကောင်လေးကိုကျွန်တော် install မောင်းလိုက်မယ်โอเคအဲ့ဒီဖုန်းကိုကြာတော့ကျွန်တော်ကသူ့လဲ Play Store ကိုသွားမယ်โอเคဒီမှာကျွန်တော်ရိုက်ထည့်ပြီးသားရှိပါเนาะ Team Viewer โอเคအဲ့သူ့ကိုကြာတော့ကျွန်တော်ဒီမှာဒီအောက်ကကောင်လေးကိုကျွန်တော် down လိုက်မယ်เนาะဒီအောက်ကကောင်လေးဘာကြောင့်လဲဆိုတော့အဲဒီကောင်ရဲ့ဒီဖုန်းရဲ့ screen ကိုကျွန်တော်ကဒီဖုန်းထဲကိုပေါ်အောင်လုပ်ပါတော့ဒီလိုမျိုးကျွန်တော် control လုပ်မယ်ဒါ computer နဲ့ချိတ်ဆက်မယ်ဆိုရင်လည်းဒီလိုပါပဲเนาะအဲဒီကောင်လေးကိုတောင်းပြီးတော့ကျွန်တော်ဖုန်းထဲကဖုန်း screen ကို computer ထဲမှာပေါ်ခြင်းနဲ့ဆိုရင်လည်းဒီကောင်လေးကိုအသုံးပြုရမယ်ပေါ့เนาะတကယ်လို့ဒီ computer ရဲ့ screen ကိုကျွန်တော်ဖုန်းထဲမှာအသုံးပြုခြင်းနဲ့ဆိုရင်တော့ဒီကောင်လေးကိုကျွန်တော်တောင်းရမယ်ပေါ့เนาะဒီကောင်လေးကို install မောင်းပြီးတော့ကျွန်တော်ကအသုံးပြုရမယ် okay ကျွန်တော်တော့ဒီမှာဒီကောင်လေးကိုတောင်းလိုက်မယ်ဒါ software ချင်းကတော့နည်းနည်းကွာတယ်ပေါ့เนาะဒါဒီကောင်လေးရကြတော့သူ့ရဲ့ screen ကိုအခြားဒီ computer တွေပဲဖြစ်ဖြစ်ကျွန်တော်ဖုန်းထဲပဲတခြားဖုန်းထဲပဲဖြစ်ဖြစ်ကျွန်တော်ကပေါ်အောင်သူကသွားပြီးပြမှာပေါ့နော်ဒီကောင်ကကြတော့ okay ဒီကောင်ကကြတော့သူကပြီးသွားပြီဒီကောင်ပြီးသွားပြီဆိုတော့okay သူလည်းပြီးသွားပြီနောက်ကိုပြန်လိုက်โอเคဒီမှာသူ့ရဲ့ software ပုံလေးပါเนาะသူ့ရဲ့ software ပုံကဒီလိုပါပဲကျွန်တော်မိအလင်းရောက်ခဲ့တယ်လို့โอเคဒီမှာဆိုရင်လည်းပြီးသွားပြီပေါ့เนาะโอเคဒီမှာဆိုရင်သူ့ရဲ့ပုံပေါ့เนาะโอเคအဲ့တော့ကျွန်တော်ဘယ်လိုချိန်မလဲဆိုတော့ဒီကောင်ဖွင့်မယ်โอเคသူ့ကိုလည်းဖွင့်လိုက်မယ်เนาะဖွင့်လိုက်ပြီဒါကျွန်တော်ကကျွန်တော်တော့ဒီမှာအခန်းထဲပဲကျွန်တော်ကချိတ်ပြတာပေါ့เนาะကျွန်တော်မိတ်ဆွေတွေကတော့ဒီအခြားမျိုးတွေမှာဒီအခြားနိုင်ငံတွေမှာကိုယ့်ရဲ့တငယ်ချင်းတွေကိုယ့်ရဲ့မိတ်ဆွေတွေရှိတယ်ဆိုရင်ဒီ software လေးတွေနဲ့ဒီလိုမျိုးအပြန်လှန် down ထားပြီးတော့ကျွန်တော်ချိတ်ဆက်ပြီးအသုံးပြုလို့ရပါတယ်เนาะ okay အဲ့တော့ဒီမှာဘယ်လိုမျိုးချိတ်မလဲဆိုတော့သူ့ကိုသွားမယ်เนาะဒီမှာ down ကိုနှိပ်မယ်ဒီကောင်ကြတော့လဲကျွန်တော်ကဒီမှာ guest star ဆိုတာနှိပ်လိုက်မယ် okay သူ့ကိုဒီမှာ type လောက်လိုက်မယ်okay ဒီမှာဆိုရင်ကျွန်တော်ကဒီအောက်မှာဆိုတော့ तू อ่ะအဆက်ပေါ့เนาะဒီမှာကျွန်တော်မြန်မာသားနဲ့ပေါ်နေတယ် okay ဒီမှာအတီးပြုတ်လိုက်မယ်ပေါ့เนาะ okay ဒီမှာဆိုရင် तू อ่ะဟိုဒီဖုန်းကကြတော့ကျွန်တော်ဒေါင်းလိုက်တာ तू อ่ะဒီအခြား screen ကို तू ထဲမှာဒီ control လုပ်มาပေါ့เนาะအခြား device ကိုဒါကြောင့်မလို့ तू อ่ะဒီမှာ partner ID ပဲ तू อ่ะတောင်းတယ်ပေါ့เนาะ partner ID ပဲတောင်းတယ် तू อ่ะ तू စီမှာ तू อ่ะဒီ ID number မရှိဘူးပေါ့เนาะ ID number မပါပါဘူး तू อ่ะဘာကြောင့်လဲဆိုတော့ဒီအခြား screen ကိုသူ့ထဲမှာပေါ်အောင်ကျွန်တော်ကဆွဲမှာဖြစ်တဲ့တကြောင်မို့သူက partner ID ပဲတောင်းနေပေါ့နော် okay အဲ့ဒီတော့ဒီမှာဆိုရင်ဒီမှာဒီဖုန်းကကြတော့ကျွန်တော်သူ့ရဲ့ screen ကိုသူက sorry သူ့ရဲ့ screen ကိုကျွန်တော်ကဒီမှာအခြားထဲမှာကျွန်တော်ပေါ်အောင်လုပ်မှာဖြစ်တဲ့တကြောင်မို့သူ့မှာ ID number ပါပေါ့နော်ဒီမှာ set my ID ပေါ့နော် okay အဲ့တော့ဒီ ID number ကိုကျွန်တော်ဒီဖုန်းထဲကိုရိုက်ထည့်မယ်ရိုက်ထည့်လိုက်မယ်169169338338 okay အ388ပေါ့နော်388 okay ဒီလိုရိုက်ထည့်ပြီးဆိုဒီမှာကျွန်တော်ကဒီမှာ remote control ဆိုတာရှိနော် remote control လေးကိုနှိပ်လိုက်မယ် sorry
ခဏလေးစောင့်ပါမယ်နော်သူကကျွန်တော်ဒီ line ပေါ်မှာနည်းနည်းလေးမူတည်ပြီးတော့ကျွန်တော်စောင့်ပြရပါတယ်အရာပြ तू อ่ะဒီမှာသူ့ရဲ့ ID က line သိအဆင်မပြေတဲ့အတွက်ကြောင့်မို့ तू อ่ะကျွန်တော်သူ့ကိုပြန်ပိတ်လိုက်မယ်သူကပြန်ဖွင့်လိုက်မယ်နော်သူ့ ID ပေါ်ဟုတ်ကဲ့သူ့ရဲ့ ID က ID ကတော့ तू ကမပြောင်းပါဘူးနော်ဒီမှာ remote control လေးကိုကျွန်တော်နှိပ်လိုက်မယ်ဒီမှာသူ့ကို allowance လေးကိုကျွန်တော်နှိပ်ပြလိုက်ပါနော်ဒီမှာပေါ်လိုက်ဆိုဒီမှာ allowance ကိုနှိပ်ပြလိုက်ပါโอเคဒီမှာသူ့ကိုစတင်မယ်ဆိုတာလေးကျွန်တော်နှိပ်လိုက်ရပါပြီเนาะဒီမှာဆိုရင်ဒီမှာကစားလို့ရပါပြီเนาะကျွန်တော်တို့ရဲ့ screen ဟာဒီမှာအတူတူပဲပေါ့เนาะဒီမှာဆိုရင်ကျွန်တော် Play Store နှိပ်လိုက်မယ်ဒါအတူတူပဲဖြစ်သွားပြီပေါ့เนาะဒီမှာ Okay ဒါကကြတော့ကျွန်တော်က default ရဲ့ screen ကိုကျွန်တော် default ထဲကိုထည့်လိုက်တာပါเนาะဒါ software ချင်းကကျွန်တော်မတူပါဘူးเนาะခုနကကျွန်တော်ပြပြပါပြီ software ချင်းမတူပါဘူးတကယ်လို့ဒီဖုန်းလေးရဲ့ screen ကိုဒီဖုန်းနဲ့ထည့်ခြင်းလဲဆိုရင်ခုနကတော့ကျွန်တော်ဒီ QS ဆိုတဲ့ဒီ logo လေးပါတယ်ပေါ့နော်ဒီကျွန်တော်ရဲ့ software logo လေးမှာပါတယ်ပေါ့နော်ဒီ icon လေးမှာအဲ့ဒီစာပါတဲ့ software ကသူကသူ့ရဲ့ screen ကိုအခြားထဲမှာသူကပေါ်အောင်လုပ်ပေးတာပေါ့နော်သူက software ချင်းမတူပါဘူးနော် Okay သူ့ကိုနှိပ်လိုက်မယ်ဒါအတူတူပဲပေါ့နော်ဒီဟာဆိုရင်သူကချိတ်ပြီးသွားပြီဒီမှာဆိုရင်ဒါအတူတူပဲပေါ့နော်ဒီကသူ့ရဲ့ screen ဖြစ်နေတဲ့အတွက်ကြောင့်ပါဒါဖုန်းကတော့နည်းနည်းလေးတော့ तू ကဘာကြောင့်လဲဆိုတော့အထက်ထားလဲနည်းနည်းများတဲ့အတွက်ကြောင့်မို့နည်းနည်းတော့လေးသွားတယ်ပေါ့နော်နည်းနည်းလေးတော့လေးသွားပါတယ်ဒါအသုံးပြုရတော့အဆင်ပြေပါတယ်အသုံးပြုလို့တော့ရရပေါ့နော်ဒါသူ့ရဲ့ screen သူ့ထဲမှာထည့်ထားတဲ့အတွက်ကြောင့်โอเคဒါဆိုရင်တော့ဒီမှာကျွန်တော်ပြမယ်သူတို့ရဲ့โอเคဒီမှာကျွန်တော်ကဒါ control လောက်ထားလိုက်ကော close ကျွန်တော်ပိတ်လိုက်ရင်ပိတ်လိုက်ရင်သူကအားလုံးပိတ်သွားပြီပေါ့နော်ဒီမှာဆိုမရှိတော့ဘူးဒီမှာသူ့ရဲ့ကျွန်တော် software ပြမယ်ဒီမှာဆိုရင်သူ့ရဲ့ဒီ software ပုံလေးပေါ့နော်ဒါခုနကတော့ဒီထဲမှာကျွန်တော် play store ထဲမှာပြမယ် okay သူ့ကိုကျွန်တော်ဒီကောင်လေး down လိုက်တာပါနော်ဒီမှာဆိုရင်သူ့ရဲ့ဒီ icon လေးပုံမှာသူက QS ဆိုတာလေးကိုပါတယ်နော်ဒီမှာဒီကောင်လေးပါပါတယ်နော်ဒီမှာဆိုရင်ဒီ software ဆိုရင်တော့ तू อ่ะမပါဘူးပေါ့เนาะ तू อ่ะမပါဘူး तू อ่ะရိုးရိုးလေးပါเนาะဒါကြောင့်မလို့ तू ရဲ့ screen ကိုကျွန်တော်ဒီထဲကိုထည့်လို့ရပါတယ်เนาะဒါ computer နဲ့ချိန်မယ်ဆိုရင်လည်းအတူတူပါတယ်เนาะ computer screen ကိုကျွန်တော်ကဒီထဲမှာအသုံးပြုခြင်းနဲ့ဆိုရင်ဒီကောင်လေးကို down လိုက်ပါเนาะတကယ်လို့မှကျွန်တော်က computer ထဲမှာကိုယ့်ရဲ့ phone screen ကိုပေါ်ခြင်းနဲ့ဆိုရင်ကျွန်တော်ကဒီကောင်လေးကို down လိုက်ပါเนาะဒီကောင်လေးကို down ပြီးတော့ computer နဲ့ချိန်လို့ရပါတယ်ဒါအတူတူပါပဲเนาะကွန်ပျူတာချင်းကကြတော့ကျွန်တော်တို့က software အတူတူပဲပေါ့နော်ကွန်ပျူတာချင်းကြတော့ဒီကဖုန်းနဲ့ဒီကွန်ပျူတာနဲ့ကြတော့နည်းနည်းလေးကွာသွားပြီပေါ့နော်ဒီကဒါပေမဲ့ဒီ team view ကတော့ team view ပဲပေါ့နော်ဒီကောင်ကကြတော့ဒီအပေါ်ကောင်ကကြတော့ तू ကဒီသူ့ထဲမှာပဲ तू ကအခြား screen ကိုပေါ်အောင်လုပ်ပြီးရေပေါ့နော်ဒီကောင်ကကြတော့သူ့ရဲ့ screen ကိုအခြားထဲမှာပေါ်အောင်လုပ်ပြီးတာပေါ့နော်ဒီအောက်ကကောင်လေးကကြတော့ကွန်ပျူတာနဲ့ချိန်မယ်ဆိုရင်လည်းဒီကောင်လေးကို down ပြီးတော့ဒီကျွန်တော်တို့ရဲ့ဖုန်း screen ကိုကွန်ပျူတာထဲမှာချိတ်ဆက်ပြီးအသုံးပြုလို့ရပါတယ်เนาะအတူတူပါသူ့ရဲ့ ID ကိုကွန်ပျူတာထဲမှာရိုက်ထည့်လိုက်ရင်ရပါပြီဒါပဲเนาะအဲဒီမှာဆိုရင်လည်းဒီကောင်လေးဆိုရင်လည်းဒီကောင် down ပြီးသွားပြီဆိုတော့ကွန်ပျူတာထဲရဲ့ ID ကိုကျွန်တော်ဒီဖုန်းထဲကိုအဲဒီထဲကိုရိုက်ထည့်လိုက်ရင်အတူတူပါပဲเนาะဒီဖုန်းဆိုရင် तू ကဒီကွန်ပျူတာနဲ့ချိတ်လဲအတူတူပါပဲเนาะဒီကောင်ဆိုရင် sorry okay ဒီကောင်ဆိုရင် तू ကဒီ partner ID ဆိုတဲ့နေရာလေးကိုပဲကျွန်တော်ကโอเค partner id ဆိုတဲ့နေရာလေးကိုဒီကျွန်တော်ကွန်ပျူတာရဲ့ id ကိုရိုက်ထည့်လိုက်ရင်ကွန်ပျူတာ screen ကကျွန်တော်ဖုန်းထဲမှာအသုံးပြုလို့ရမှာဖြစ်ပါတယ်เนาะโอเคအဲ့ဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဒါဟိုအခုမှစတင်အသုံးပြုနေတဲ့ကျွန်တော်မိတ်ဆွေတွေအတွက်ကိုဒီ software လေးကိုအသုံးမပြုဘူးသေးတဲ့ကျွန်တော်မိတ်ဆွေတွေအတွက်ကိုကျွန်တော် share လုပ်ခြင်းဖြစ်ပါတယ်โอเคအဲ့ဆိုတော့ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအသင်ပြေးလိုက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကမိတ်ဆွေတို့အတွက်အထောက်အကူဖြစ်လို့
ကြိုက်နေတတ်တယ်ဆိုရင်ဗီဒီယိုလေးရဲ့အောက်မှာရှိနေတဲ့အနီရောင်ဆန်ချောက်ခိုင်လေးကိုမနှက်ရသေးဘူးဆိုရင်အနီရောင်ဆန်ချောက်ခိုင်လေးကိုတစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာ။ Okay အဲဆိုတော့မိတ်ဆွေများအားလုံးကျေးဇူးအများကြီးတင်ပါတယ်။ကိုစိတ်နှပြကျန်းမာကြပါစေခင်ဗျာ။